ကိုရီးယားနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ KYC ကရခိုင်ပြည်နယ်ဒုက္ခသည်တွေအတွက်ဒေါ်လာ 2,600 မိုးရှိတဲ့ရွက်ပြင်သေး640ကိုကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးကိုဧပြီ26ရက်နေ့ကလူဒန်းလိုက်ပါတယ်။ပလဲမြို့သစ်စိမ်းမမြိုင်လန်းက UNHCR ရုံးရဲ့ကိုရောင်မှာပြုလုပ်တဲ့ဒီလူဒန်းကိုဟာရခိုင်ပြည်နယ်ပေါက်တုံးနယ်မင်းများမှာ UNHCR ကတာဝန်ယူဆောက်လုပ်ပေးမယ့်အစီအစဉ်အတွက်လူဒန်းလာဖြစ်ပြီးနောက်ထပ်လိုအပ်တဲ့နေရာတွေမှာတိုးချဲ့ကူညီသွားဖို့စီစဉ်နေတဲ့အကြောင်းပြောဆိုခဲ့ပါတယ်။ US dollar 206,000 impact. This is the second time contribution of the government of the Republic of Korea for the people in Rakhine State. မြန်မာအစိုးရကမိုးရာသီနှစ်တိုင်းကဒုက္ခသည်တွေအမိုးအကာအောင်ပြောင်းရွှေ့နေထိုင်ရေးအတွက်စစ်တွေမှာယာယီသည်4000နီးပါးဆောက်လုပ်ပေးတော့မှာဖြစ်ပြီး UNHCR ကတော့မင်းပြားမြောက်ဦးနယ်စစ်တွေဘက်ကနေရာချို့မှာအကူအညီတွေပေးသွားမယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်ဒုက္ခသည်တွေအတွက် WFP ကရိတ်ခါ UNHCR ကရွက်ပြင်သေးတဲ့အခြေခံအသုံးဆောင် UNICEF ကကျန်းမာရေးစောင့်ရှောက်မှုတွေဖြင့်လိုအပ်တဲ့ပစ္စည်းတွေကိုကူညီပေးစေလို့ဆိုပါတယ်။ That's our immediate focus at the moment to get this total of around 60,000 people a roof above their head before the rains really set in.ရခိုင်ပြည်နယ်တွင်နှစ်ဖက်အတိုင်းဝိုင်းကြားသင်းမောင်းမှုတွေဆက်ပြီးရှိနေစေဖြစ်တာကြောင့်ပြည်လဲရင်ကြားစီရေလုံဆောင်ဖို့လူတွေကြောင့်လည်းနှစ်ဖက်စလုံးကဒုက္ခသည်တွေကိုကူညီပေးနေတာဖြစ်တာမို့အစိုးရပြင်ဒေသခံပြည်သူတွေကလည်းပူးပေါင်းပါဝင်ဖို့လိုတယ်လို့ပြောဆိုခဲ့ပါတယ်။ကိုရီးယားကူညီထောက်ပံ့ရေး KYC ကပြီးခဲ့တဲ့နှစ်ကလည်းရွက်ဖြင့်တဲ့အလုံး900ကိုလူဒန်းခဲ့ပြီးဒုတိယအကြိမ်လူဒန်းမှုကိုနယ်စပ်ရေးရာဝန်ကြီးဌာနလက်ထောက်ညွှန်မှုပြန်လည်နေရာချထားရေးဌာနကဒုတိယညွှန်မှုလိုလဲတက်ရောက်ခဲ့ကြပါဗျ။